အားလုံးမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ graphic designer တွေရဲ့ယင်းနှီးမြုံနံမှုများဆိုတဲ့အကြောင်းကိုနည်းနည်းလေးလေ့ပေါ်ပါမယ်ဒီအကြောင်းအရာကတော့များသောပဲကျွန်တော်သင်တန်းမှာကျောင်းသားတွေကစာရီမေးကြရင်းနဲ့ကျွန်တော်စဉ်းစားဖြစ်တဲ့စဉ်းစားမိတဲ့အကြောင်းလေးဖြစ်ပါတယ်အဲ့ဒါပါလဲဆိုရင်ကျောင်းသားတွေကသူတို့စာသင်တဲ့အခါမှာပေါ့နော်ကျွန်တော်ဒီဇိုင်နာလုပ်ချင်တယ်ဒါပေမဲ့ကျွန်တော်ဆက်ကလေးနေတယ်ရန်ကတိတ်မကောင်းဘူး CPU တိတ်မကောင်းဘူးမော်နီတာကလည်းကာလာမမှန်ဘူးဆရာကြီးရဲ့မော်နီတာကာလာမှန်ဖို့တွေပါတွေကလိုအပ်လားပေါ့အေးကြီးတလားပေါ့နော်ဒါတွေမေးလာတဲ့အခါမှာကျွန်တော်အမြဲတမ်းပြန်ပြောပြတဲ့စကားလေးခွင့်ရှိတယ်ဗျအဲ့ဒါပါလဲဆိုတော့ကျွန်တော်တို့စပင်းညက်ဆိုင်ဒီဇိုင်းဖွင့်မယ်လို့စဉ်းစားကြည့်အောင်စပင်းညက်ဆိုင်ဒီဇိုင်းဖွင့်တော့မယ်ဆိုရင်ကိုကအဲ့စပင်းကောင်းတကောင်းကိုပေါ့စပင်းညက်ခဘယ်လောက်ယူမှာလဲတထောင်လား၄ထောင်လားသို့မဟုတ်တထောင်လားသို့မဟုတ်၅ထောင်လားသို့မဟုတ်တသိန်းလားအဲ့ဒီတန်ဖိုးတွေကကျွန်တော်ရဲ့ investment ပေါ်မှာအများကြီးမူတည်ရဲ့ဗျသဘောတရားကတော့မင်းလမ်းပေးမှာပဲဟာလားဆိုင်ကြီးတဆိုင်တဲလိုက်မယ်ဒီတိုင်းပဲပေါ့ပါပါရက်ွက်ထဲမှာဟာလားထောင်ငါးနဲ့ညက်မယ်စံပြေတယ်ဒီတိုင်းမညက်ပေးလိုက်ပါ1500ညက်ချင်တဲ့သူတွေလာလိမ့်မယ်သို့မဟုတ်ကျွန်တော်တို့က4000အနည်းလေးရက်ွက်ထဲမှာဆိုရင်အနည်း4000ဆိုတော့ဟိုဘယ်လိုပြောရမလဲအခြေခံလူရန်းစားရက်ွက်ထဲမှာဆို4000ဆိုတော့လည်းများတယ်အဲသို့မဟုတ်ဇွင်တစ်ခါညက်1000လာနောက်ဆိုရင်ကျွန်တော်ပရီမီယံဖြစ်သွားပြီဒီထက်ပိုပြီးတော့ဈေးကြီးတယ်ဆိုင်ရောမရှိကြဘူးလားမရှိတာပဲအဲ့တော့အဲ့လိုမျိုး5000နံဆိုင်မှာဆိုရင်ကျွန်တော်တို့ကဘာတွေလိုလဲဆိုရင် service တွေလိုတယ်သူတို့ရဲ့ sign degradation တွေလိုလာတယ်သူတို့ရဲ့ပညာရှင်တွေလိုလာတယ်စပင်းပညာရှင်တွေเนาะသူတို့ရဲ့ customer ပေါ်မှာ care လုပ်တဲ့အကြောင်းအရာတွေလိုလာတယ်ထုံနည်းလကောက်မယ်ကျွန်တော်ပြီးတဲ့ဥပမာလိုမျိုးပဲကျွန်တော်တို့က graphic designer တယောက်ဖြစ် professional တယောက်ဖြစ်အသက်မွေးဝမ်းကြောင်းပြုတော့မယ်ဆိုရင်ကျွန်တော်တို့မှာလည်း invest လုပ်စရာတွေလိုရပြကျွန်တော်တို့မှာဆက်ကောင်းကောင်းကြံရမယ်ကျွန်တော်တို့လိုအပ်တဲ့ graphic design နဲ့ပတ်သက်တဲ့ gadgets တွေဝယ်ရမယ်ကျွန်တော်တို့မှာလေ့လာသင်ယူရမယ်ပညာဝန်းစာပြည့်စုံရမယ်ကျွန်တော်တို့ဒီအတွက်အများကြီးအချိန်ယူထားရတယ်နော်ဒီပညာကိုသင်ယူရမယ်ဒီနယ်ပယ်ထဲမှာကျွန်တော်တို့လေ့လာလိုက်စားရမယ်အဲဒီပေါ်မူတည်ပြီးတော့ကျွန်တော်တို့ဟာဟလာစီနှုံဘိုင်းဆိုင်ရာတွေဖြစ်ဖြစ်ကိုယ့်ရဲ့နာမည်ကျော်ကြားမှုဘိုင်းဆိုင်ရာပေါ်မူတည်ပြီးတော့ပဲဖြစ်ဖြစ်ပေါ့ဗျာနော်စင်းလုံးနေရအမျိုးမျိုးယူကြတယ်အဲ့တော့တခုသိစေချင်တာကကျွန်တော်တို့ဟို clients တွေပေါ့နော် clients တွေကမင်းဘာဆက်သုံးလဲဆိုတော့ဘယ်ယူဆိုင်လာမဆိုင်ကြဘူးဗျမင်းရမင်းဘာဆက်သုံးသုံးမင်းစီရနေပြီးတော့ပေးထားတဲ့ဂရီအတိုင်းနော်ဒီရက်ဒီချိန်ဒီကဒီနာရီမှာဒီဇိုင်းတစ်ခုထွက်ဖို့ပဲတို့ကအောင်ဆိုင်တာဗျတို့အဓိကနောက်ဆုံးထွက်လာတဲ့ result ကိုပဲတို့ကကြည့်ချင်ကြတာဒါလိုတိုင်းပဲမြင်တာအောင်ပြပြရရင် client ဆိုတာကပညာရှင်တယောက်လိုမျိုးကြည့်မှာမဟုတ်ဘူးဥပမာဗျာဟင်းပွဲတစ်ပွဲရှိတယ်အဲ့ဟင်းပွဲကတာမန်လူတယောက်စားမယ်ပညာရှင်မဟုတ်ဘူးနော်ဟင်းနဲ့ပတ်သက်တဲ့အရာသာဟင်းချက်နေတဲ့သူတယောက်မဟုတ်ဘူးတာမန်သူတယောက်စားမယ်ဒီဟင်းလေးကောင်းလိုက်တာကောင်းတယ်ဒီဟင်းစားကောင်းတယ်ဆိုပြီးတော့စားသွားတယ်ဒီဆိုင်လေးမှတ်ထားအောင်ပါကောင်းတယ်ဒါတော့ပဲတည်ရ right အဲ့တော့ပညာရှင်ကြတော့ဒီဟင်းတပွဲကိုစားလိုက်ပြီဆိုတာနဲ့ဒီဟင်းထဲမှာဘာတွေပါတယ်ရတာခံပြီးတော့ဒီလိုစားတတ်ကြတယ်တချင်းတပုတ်ဒီတချင်းနားထောင်ပြီးရချိန်မှာသူ့ရဲ့ music နဲ့ပတ်သက်တဲ့အဆိုရဲ့ပညာရက်တွေအတန်ပိုင်းဆိုင်ရာပညာရက်တွေပညာရှင်တွေပဲနားလဲပုံမှန်လူကတော့အော်ဒီတချင်းနားထောင်ကောင်းတယ်ရင်းနှီးရောက်တယ်ဒါတော့ပဲခံစားကြတယ်အဲ့တော့အဲ့ဒီတပုတ်အတိုင်းပဲ client တွေကကျွန်တော်တို့ဘယ်ဆက်တွေတုံးနေဘာတွေမင်းတုံးထားတယ်ဆိုတော့ကယူမဆိုင်ပါဘူး app ပေါ်မူတည်ပြီးတော့လည်းကျွန်တော်တို့ကဈေးနှုန်းတောင်းလို့မရပါဘူးအဓိကကျွန်တော်တို့နိုင်ငံမှာငါမတ်ဘုတ်နဲ့ဆွဲလို့ဒီဇိုင်းကအောင်ငါဘလောက်တော့ယူလိုက်မယ်ဆိုပြီးတော့တောင်းလို့မရဘူးငါ PC ကို340ဘုတ်လောက်ဆင်လာလို့ငါဒီဇိုင်းကဘလောက်ယူလိုက်မယ်ဆိုတာမရပါဘူးဒါပေမဲ့ကျွန်တော်တို့အဲ့ဒီကုန်ကြဈေးတွေစိုက်ထုတ်မှုတွေအကုန်လုံးကျွန်တော်တို့မှာရှိတယ်ဟာလားဒါပါတော့ကျွန်တော်တို့เนาะဟိုဒီဇိုင်းနာလောက်တော့မယ်ဆိုရင်เนาะ tablet တွေဝယ်ရမယ်เนาะဒါပေမဲ့အဲ့အရာတွေအတွက်ကိုဟိုကုန်ကြမ်းဈေးကိုမင်းတက်ဘလက်နဲ့ဆွဲလို့ဆိုပြီးတော့ clients ကို
တောင်းလို့ရလားဘယ်ရမလဲเนาะဒါရဲ့လူမသိဘူးပြောချင်တာအဲပြီးွားရင်ကျွန်တော်တို့မဘုတ်ဝယ်မယ်ဟလားမဘုတ်မှနောက်ဆုံးထွက်တရားဝယ်မလားเนาะ PCO 340ဘူး360ဘူးလောက်ဆင်မလားဆိုတော့ဓာရီပုံမှာကျွန်တော်တို့ကအခြေခံမနေဘူးဒါပေမဲ့ဓာရီကိုကျွန်တော်တို့လှုပ်ရတယ်ဝယ်ရတယ် why မှာကြောင့်လဲဆိုရင်ကျွန်တော်တို့ပေးတဲ့ service ကျွန်တော်တို့ clients ကယုံကြည်ကြည်နဲ့လာအပ်ထားတဲ့အချိန်မှာကျွန်တော်တို့ကဆက်ကမကောင်းလို့မြင် design file လောက်လိုက်တယ်နောက်ဆုံး quality ထွက်သွားတယ် monitor ကမကောင်းလောက်လိုက်တဲ့ design ကအယောင်နေမှမနေဘူးပြန်ရကွာကိုကြည့်မှန်းနေဟုတ်နေ print ထုတ်လိုက်တော့တလွဲရောင်ကြီးထွက်လာတယ်ဆိုတော့ဒီလိုတွေမဖြစ်အောင်ကျွန်တော်တို့ကဒီ error တွေမတက်အောင်ကျွန်တော်တို့ရဲ့အချိန်တွေ cover ဖြစ်ဖို့ကျွန်တော်တို့ရဲ့အချိန်တွေ in time ပေးနိုင်ဖို့ကျွန်တော်တို့ဆက်ကောင်းကောင်းကန်ရတယ်နော်ဆိုတော့ကျွန်တော်တို့ဒီ set တွေကောင်းကောင်းနေကန်နေလို့ clients ကိုငါတို့ basic ကြီးနဲ့ဆွဲနေပါတယ်မင်းကတော့ဘယ်လောက်ပေးရမယ်ဆိုပြီးကျွန်တော်တို့တောင်းလို့မရဘူးဒါပေမဲ့ကျွန်တော်တို့ဘာကြောင့်ဓာတ်တွေကို site ထုတ်ဖို့လိုရလဲဆိုတော့ကျွန်တော်ကနားလည်အောင်ရှင်းပြချင်တာဖြစ်ပါတယ်ဘာလို့လိုရလဲလို့ပြောရင်ကျွန်တော်တို့အချိန်မီပေးနိုင်ရမယ်အမြန်ဆန်ဆန်ပေးနိုင်ရမယ်ကျွန်တော်တို့ set အစုံနဲ့ကန်နေပြီးတော့ဟလာနော်ဟို design တစ်ခုဆွဲတယ်အရင်ကြာလေးကန်နေတဲ့အချိန်ကိုကျွန်တော်တို့စောင့်မယ်စာအဲ့အချိန်မှာကျွန်တော်အလုံးနှစ်ခုသုံးခုလုပ်လို့ရမယ် clients 2ယောက်3ယောက်လုပ်လို့ရမယ်အချိန်မှာကျွန်တော်တို့ set ကိုအစုပ်ကိုဂိုင်းနေတဲ့အတွက်ဟိုဘယ်လိုပြောရမလဲတခုလောက်ပဲရမယ်ဗျာเนาะအဲ့တော့ခါကျတော့ကျွန်တော်တို့မှာ investment တွေကလိုအပ်လာတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကသူတို့အဲ့လိုမေးလာတဲ့ခါကျရင် designer ဂိုင်းမဲ့ set ဆိုတာတသက်ရှိတယ်ပေါ့เนาะအနည်းဆုံးအဖြစ်ကျွန်တော်ဒေါ်လာဈေးနဲ့အခုဒေါ်လာဈေးနဲ့တွက်မယ်ဆိုရင်ဟလာဟို15သိန်းအထက်လောက်မှာပဲအဆင်ပြေတာဟုတ်ဒါတော့ဒါအနည်းဆုံးပြောပြတာအဲ့တော့ channel brand တွေဘာတွေကတော့ကိုယ့်အကိုစိတ်ကြိုက်ရွေးချယ်ပေါ့နော် Apple ဖြစ်ဖြစ် Windows ပဲဖြစ်ဖြစ်တခြားဘာပဲဖြစ်ဖြစ်စိတ်ကြိုက်ရွေးချယ်ဒါပေမဲ့ကျွန်တော်တို့မှာ investment တွေလိုတယ်ဒါပေမဲ့အဲ့ investment တွေကိုဘသူ့မှာမင်းဘလောက်ကုန်ကြထားအကြောင်းကိုသွားပြီးတော့ညှိပြပြီးတော့ပတ်စံတောင်းလို့မရဘူးဒါပေမဲ့လည်းကျွန်တော်တို့ကုန်ချပါတယ်ဒါကိုပြောရတဲ့အကြောင်းရင်းကတော့အော်တချို့ကပြောကြတယ်မင်းတို့ designer တွေကဘာမြန်ယနေ့ site ထုတ်မှုရှိလို့လဲเนาะအဲကုန်ကန်လေးတဲမှာဒူးနှံပြီးတော့ design လေးဆွဲပြီးတော့ပတ်စံယူနေတာလို့ပြောတတ်ကြလို့ဆိုတော့ကျွန်တော်တို့မှလည်းအများကြီးကုန်ကြစီတီရှိပါတယ်ဒါကစပစ်စည်းဘိုးပဲရှိသေးတယ်ကျွန်တော်တို့ရဲ့တင်ယူထားတဲ့အချိန်လေးကျွန်တော်တို့လေ့လာထားတဲ့ကျွန်တော်တို့ရဲ့အတွေ့အကြုံလေးเนาะပညာရပ်ပိုင်းဆိုင်ရာတွေเนาะကျွန်တော်တို့ဟို clients ကိုဘယ်လို service ပေးလဲဆိုတော့အပိုင်းကဏ္ဍတွေเนาะအများကြီးပါပဲအာနောက်တစ်ခုရှိသေးတယ်ဗျအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ design နဲ့ပတ်သက်တဲ့ agency ရုံးနေမှာရုံးတိုင်းကတော့ကျွန်တော်မပြောဘူးတချို့ယုံနေမှာဆိုရင်ဒီဇိုင်နာကိုပေးထားတဲ့စက်တည်းကလုံးဝယုံသုံးတတာပဲရှိတဲ့စက်တည်းပေးထားတယ်။အဲ့တော့အဲ့ဒါတွေကဟိုသူတို့ကတော့ကုမ္ပဏီအကြီးလုံးနေအထဲမှာဒီဇိုင်နာတွေသုံးမဲ့စက်တည်းမပေးထားပဲနဲ့ကွန်ပလိန့်ရပါလေလာလဲဆိုတော့နင်ချင်းမြွန်ပေးနိုင်အောင်နင်လုပ်တဲ့ဒီဇိုင်းတွေကာလာမမှန်ဘူးဒီဇိုင်နာကိုပဲအပြစ်ပုံချတယ်။တကယ်တော့ဒီဇိုင်နာကိုအပြစ်ပုံချမှာမဟုတ်ဘူး။ခင်ဗျားတို့ရဲ့ကစီနဲမှုတွေကိုအပြစ်ပုံချမှာအဲ့တော့များသောအားဖြင့်ကျွန်တော်တို့ကဒါတွေကိုမပြောတဲ့လူမရှိရင်မသိဘူးဗျာပုံမှန်အားဖြင့်ကတော့မြင်သာအောင်ပြောရရင်ဒီဇိုင်နာဆိုတာလည်း introvert တော်တော်များများပါဘောเนาะဆိုတော့အဲ့တော့သူတို့ကလည်းစကားကဟိုဒီတိုင်းမပြောဘူးဟိုပောက်ကွဲတယ်ကွာကိုเนาะနောက်ွယ်မှာပဲပောက်ကွဲကြတဲ့လူတွေများတဲ့ခါကျတော့ကျွန်တော်တို့ဟိုဒီဟာနဲ့တည်မလားမုံလုံးဆက်ကူကတ်နေတဲ့ခါကျတော့အလုပ်ကလည်းမတွင်ကျဲဘူးအဲ့တော့ကျွန်တော်အကြံပေးတာပါကုမ္ပဏီမှာရှိတဲ့တတိယဆိုရင်လည်းဒီဇိုင်နာတွေကိုဆက်ကောင်းကောင်းနေပေးကြပါအဲ့ဒါဘသူအတွက်လဲလို့မင်းကိုရီးယားလုပ်ငန်းအတွက်ပါပဲအဲ့ဒီ investment တွေအားလုံးကိုကိုယ်တိုင်ပဲခန်းစားဝင်ရမှာဖြစ်ပါတယ်အဲ့တော့နောက်ဆုံးအနေနဲ့ပြောရရင် client စီအနေနဲ့လည်းဟလာဘယ်ဆိုင်မှာညက်မှာလဲသဘင်တထောင်ဆိုင်မှာညက်မှာလား၄000ဆိုင်မှာညက်မှာလား1000 5000 3000ဆိုင်မှာညက်မှာလားပေါ့အဲ့ဒီသဘင်ညက်ဆိုင်တွေကလည်းကောင်းမွန်တဲ့ကိုင်းညီတဲ့ service customer စိတ်ချနေမှုပေးနိုင်မှုလိုပါတယ်အဲ့လိုပေးနိုင်မှု investment တွေဒီဘက်ကလည်း site ထုတ်ထားပါမယ်ဆိုတော့ဒီအကြောင်းအရာလေးကတော့ကျောင်းသားတွေအတွက်ကော client တွေအတွက်ကောပေါ့နော်နားလည်သွားအောင်ပြောပြတော့ပါအဲ့တော့ကျောင်းသားတယောက်ကစက်ကောင်းကောင်းဂိုင်မှုလိုလားလိုမင်းသိလိုပါတယ်အဲ့အရာဒီအကုန်လုံးကဘယ်သူမှမသိပဲမယ်အရင်းနှီးမြုပ်နှံမှုတွေပါပဲကဲဒါဆိုရင်တော့ကျွန်တော်တို့ကဒီနေ့ designer တွေရဲ့ရှင်နီမြုံနံမှုများဆိုတဲ့အကြောင်းလေးကိုဒီလောက်နဲ့ပဲရလိုက်အောင်ဗျာအားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာပြန်တွေ့ပါမယ်ဗျာ